င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ25ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာလူပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာတိုက်ပွဲကြံလက်နက်ကြီးတွေနဲ့မြင်းမြုံမိုင်းကြောင်အရက်သားထိခိုက်သေးဆုံးတာတွေဇက်တိုက်မြင့်တက်နေပါတယ်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအတွက်စီရင်ကောက်ယူပေးတယ်ဆိုပြီးတော့တီးတိမ်မြို့အစိုးရဝန်ထမ်း9ယောက်ကို PDF ဇူလန်းကဒီကနေ့မနက်ပိုင်းမှာဖမ်းဆီးခဲ့ပါတယ်သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်မြောက်ပိုင်းကဆွန်ဘရာဘုံမှာဆယ်ရက်ကြာကြာလာတဲ့အထိစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားတိုက်ပွဲပြင်းထန်နေဆဲဖြစ်တာကြောင့်ဘလို့အကျိုးဆက်တွေဖြစ်ပေါ်နေပါသလဲရခိုင်ပြည်ကစစ်တွေနဲ့မြို့ကြီးတွေတဲကဆေးရုံတွေမှာဝန်ထမ်းရှားပါနေတဲ့အကြောင်းသတင်းပေးပို့ချက်နဲ့ရေးတွေကားလမ်းမပိုင်းမလွဲတောင်စစ်စီရေးဂိတ်ကိုဘာလို့တရက်ကို9နိုင်လောက်ပဲဖျက်ဆီးခွင့်ပြုနေရတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာတိုက်ပွဲလက်ကျန်အကြီးစားပုံးဒီတွေနဲ့မြေမြုပ်မိုင်းတို့တွေကြောင့်အရက်သားထိခိုက်သေးဆုံးသူတွေဆက်တိုက်မြင့်တက်နေတယ်လို့ဒေတာခန်တွေနဲ့ပရာဟိတအဖွဲ့တွေကပြောပါတယ်ပြီးခဲ့တဲ့မတ်လ12ရက်နေ့ကနေဒီကနေ့အထိမိုင်းနှင်းမိတဲ့အရေအတွက်ဟာပိုပြီးမြင့်တက်လာနေပြီးတော့နှစ်ပတ်အတွင်းသေဆုံးရသူ၄ယောက်ရှိခဲ့ပြီးတန်ရန်ရရှိသူကတော့10ယောက်ဝန်းကျင်ရှိတယ်လို့အကူအညီပေးဆောင်ရနေသူတယောက်ကပြောပါတယ်မတ်လ23ရက်နေ့ကဆိုရင်ရက်ွက်တိတရာကုန်းကစစ်တပ်နဲ့ကားလျက်နေရာမှာနွားသွားရှာရာကနေမိုင်းနှင်းမိလို့အသက်60အရွယ်မျိုးသားတယောက်ချစ်ချင်းဝကနေဖြတ်တောက်လိုက်ရပါတယ်ပြီးခဲ့တဲ့မတ်လ19ရက်နေ့ကလည်းကိုခိုင်ဒိုဂိတ်အကျော်ခရီးရန်တုတ်တာနီလန်ခင်းလုတ်သားမိုင်းနေမိပြီးတယောက်တေဆုံးပြီး9ယောက်တန်ရန်ရရှိခဲ့ပါတယ်စစ်ကောင်စီရဲ့စစ်မှုရန်ဥပဒေအတွက်စီရင်ကောက်ယူပေးတယ်ဆိုပြီးဒီတိမ်မျိုးကအစိုးရဝန်ထမ်း9ယောက်ကို PDF ဇူလန်းကဒီကနေ့မနက်ပိုင်းမှာဖမ်းဆီးခဲ့ပါတယ်ဖမ်းဆီးခံရသူတွေထဲမှာလက်ထောက်အင်ဂျင်နီယာတယောက်တိမွေးကူကအရာရှိတယောက်အထွေထွေအုပ်ချုပ်ရေးဌာနအုပ်စုစီးရေးတယောက်အာကမှုတယောက်နဲ့လူဝင်မှုကြီးကြပ်ရေးကအငြင်းရန်စီးရေးတယောက်တို့ပါဝင်ပါတယ်။ဖန်ဆီးခဲ့တဲ့ PDF ဇူလန်းစာမျက်နှာမှာတော့သတိပေးချက်ကိုဂယုမဆိုင်ပဲစစ်ကောင်စီအတွက်အတင်းအာဓမစစ်သားစုဆောင်ကူညီပေးနေကြတဲ့သူတွေလို့ဖော်ပြထားပြီးတိခန့်နားလည်ပေးမှုတည်အကန့်အသတ်ရှိပါသည်။စစ်ကောင်စီအားတရောက်တနေရာမှာပူပေါင်းပံ့ပိုးသူများကိုဆက်လက်အရေးယူသွားပါမည်လို့ရေးသားထားပါတယ်။စီရဲ့ချင်းနဲ့တင်းမာလာနေတဲ့ရခိုင်ပြည်အမ်းမြိုကနိုင်ငံရဲ့ကျင်းသားချင်းသူတွေကိုရန်ကုန်ဖက်ပို့ဆောင်လိုက်ပြီလို့သိရပါတယ်အမ်းမြိုတရားရုံးမှာနိုင်ငံရေးပုံမှန်တွေနဲ့တရားစွဲဆိုအမိန့်ချခံရတဲ့အကျဉ်းသားအကျဉ်းသူနဲ့အမိန့်မချမှတ်ရသေးတဲ့သူတွေကိုမတ်လ24ရက်နေ့မနေ့ကနာနဲ့10နိုင်ဝင်းကျင်ခန့်ကအန်လီစိတ်ကနေတဆင့်ရန်ကုန်မြို့ကိုပို့ဆောင်ထားပြီလို့အမ်းမြိုခံဒုက္ကနရင်းစရာကိုပြောပါတယ်လက်ရှိအာမျိုးနဲ့တိတ်မဝေးတဲ့ပြောင်တည်ကြီးရွာနီတောင်နှန်းတွေကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်နေပြီးလက်နက်ကြီးတွေနဲ့လည်းတိုက်ခိုက်နေတာကြောင့်တနတ်တန်တွေအာမျိုးပေါ်ကနေလည်းကြားနေရတယ်လို့သိရပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဂရင်းနီဒီဖရူဆူမျိုးနဲ့အတွင်းခိုးလီဆိုဆစ်ဆောင်စခန်းကဘူးခုနဲ့လော့တဖုံစစ်ပေးဆောင်တွေရဲ့ကိုထူကိုထဆက်တင်ကြောင်းအတွက်အမိုးကာနဲ့အင်တာခွက်တွေလိုအပ်နေတယ်လို့စစ်ပေးဆောင်တွေကပြောပါတယ်ဆစ်ဆောင်ကာလာကြာမြင့်လာတာနဲ့အများအเจ้าအမိုးအကာအင်တာခွက်နေအိမ်တဲအမိုးအကာလုံလောက်မှုမရှိတော့တယ်လို့ခုနလကြာတဲ့အထိအလူရှင်မရသေးဘူးလို့ကျောင်းဆရာမတွေကပြောပါတယ်စစ်ပေးဆောင်စခန်းထဲမှာအင်တာ၃လုံးကိုအင်တာစု၈စုအထိညပြီးတုံးနေရတာကြောင့်အခက်အခဲတွေဖြစ်နေတယ်လို့ဆိုပါတယ်ခိုးလီဆိုစစ်ပေးဆောင်စခန်းထဲမှာတော့အိမ်ထောင်စု60ကျော်ရှိပြီးလူဦးရေ200ကျော်နေထိုင်ကြပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကတောင်ကလေးကျေးရွာအုပ်ချုပ်ရေးမှူးကိုဖမ်းဆီးစဉ်ပြန်လည်ပြစ်ခတ်မှုတွေကြောင့်သေဆုံးခဲ့ရတယ်လို့ကြိုက်ထုံတော်လှန်ရေးအစုကသတင်းထုတ်ပြန်ထားပါတယ်မနေ့ကမနေ့သူ့ရဲ့နေအိမ်ကနေအုပ်ချုပ်ရေးမှူးရုံးကိုဆိုင်ကယ်နဲ့သွားနေစဉ်စစ်ကောင်စီခမာယာနှစ်တိုက်ရင်အနီးလမ်းခူလတ်မှာပြစ်ခတ်ခံရတာပါအ
အသေးဖမ်းဆီးခံရတဲ့အုပ်ချုပ်ရေးမှူးဟာကျေးရွာတွင်လူငယ်တွေကိုစစ်မှုထမ်းဖို့စရင်ကောက်ခံတာနဲ့လူစုတာတွေလှုပ်ဆောင်နေပြီးမတ်လ၂၅ရက်နေ့မှာစစ်မှုထမ်းဖို့အတွက်မဲနိုင်ပြီးလူရေးပွဲလုပ်မှာဖြစ်တယ်လို့သိရပါတယ်။တောင်ကလေးကျေးရွာအုပ်ချုပ်ရေးမှူးကိုကြိုက်ထုတ်တော်လိုင်းရင်အားစုကြိုက်ထုတ်ရော်ပရေရှင်းဖော့စ် KRF နဲ့ကြိုက်ထုပကဖာရူပူပေါင်းပြီးရှင်းလင်းခဲ့တာဖြစ်တယ်လို့အသိပေးထားပြီးဒေါ်လာရေးတက်ဖွဲ့တွေဘက်ကထိခိုက်မှုမရှိဘူးလို့ဆိုပါတယ်။ကြိုက်ထုဒေါ်လာရေးရင်အားစုအနေနဲ့ထုတ်ပြန်ခဲ့တဲ့အတိုင်းစစ်မှုထမ်းဥပဒေကိုအကောင်အထည်ဖော်နေတဲ့စစ်တပ်လက်အောက်ခံတွေကိုအရေးယူရှင်းလင်းသွားမှာဖြစ်တယ်လို့လည်းအသိပေးထားပါတယ်။ ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်နယ်မြောက်ပိုင်းကမြို့သိမ်းတိုက်ပွဲတွေဖြစ်ပွားနေတဲ့စွန်ဘရာဘုံမြို့ပေါ်မှာဆယ်ရက်ကျော်ကြာလာတဲ့အထိစစ်ကောင်စီတပ်နဲ့ကချင်လူလတ်ရေးတပ်မတော် KIA ရို့အကြားတိုက်ပွဲပြင်းထန်နေဆဲဖြစ်ပြီးစစ်တပ်ဘက်ကလည်းနေစဉ်အဆက်မပြတ်ဘုံကျဲတိုက်ခိုက်နေတယ်လို့ဆိုပါတယ်။အပြည့်အစုံကိုတော့အခုမှအတွဲကစုစည်းထားပါတယ်။စွန်ဘရာဘုံမြို့တွင်တပ်ခလာရ46တပ်ရင်းကို KIA တပ်တွေကမစလာကိုရနေ့မှာစတင်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်တပ်ကနေတနာရီမှာတဲ့ဂျင်းနှုံးနဲ့တရက်လုံးချက်လျင်နဲ့ဘုံကျဲတိုက်ခိုက်နေတာကြောင့်တိုက်ပွဲအချိန်ကြာမြင့်နေတာဖြစ်တယ်လို့စွန်ဘရာဘုံဒေသခံအမျိုးသားတယောက်ကခန်ဂျီကိုပြောပါရယ်။မကြောင်ကိုပြင်တော်လာတင်ကြောင်ပြင်တော်ကကပ်ခတ်တော်ကတိုက်ပွဲအပုံမှန်ဖြစ်နေတယ်။ကြိုင်ကတိုင်ရင်ကိုပိတ်ဆို့တိုက်ခိုက်နေ
bungi kape ten tao bai kai bai kim nam kai yak na na ya de kha de ku ten glu to ka ra nga sumra bu myo ani twa khyan yi tat ta ri shi nai ne niya bat ko sit kaun si tat bat ka ne jet lien de zi ne ta kha la yin ta na yi khwe na na yi win chin thi a cha myin bi ta yet ma a chin paw mya swa la ya pi khat ni le lo so ba de ta bian sit tat bat ka tat khan ko lat ma lo ya li aw le chang tai khai de a pyin pu ta o bat ka le pi tu sit a ba sin yin a long a yin ne sit chang thu tai khai ni da chang se yet jaw cha de a thi tai pwe a chin cha myin ni le lo so ba de sumra bu tai pwe phit paw de se yet jaw a twin ma နဖက်စစ်တပ်ဘက်ကထိခိုက်သေးဆုံးမှုများတယ်လို့သိရှိရပေမဲ့လက်ရှိအချိန်ထိတိုက်ပွဲဖြစ်ပွားနေသေးတာကြောင့်အသေးစိတ်သိရှိဖို့ခက်ခဲနေဆဲလည်းဖြစ်ပါတယ်။စွန်ဘရာဘုံမြို့ပေါ်မှာမတ်လ9ရက်နေ့ကစတင်ပြီးတိုက်ပွဲဖြစ်ပွားခဲ့တာကြောင့်ဒေသခံတထောင်ကျော်ကစွန်ဘရာဘုံနဲ့နေတဲ့ကြေးရွာတို့ချို့နဲ့တော်သွင်းနေရာတွေမှာတင်းရှောင်နေကြတာဖြစ်ပါတယ်။မြင်ကျင်းနာပူတာကိုလမ်းပိုင်းက
labi aku nyi re lu a ne re lu sambrabun de da kha myo ta ga sap pyo ba de yan ma da go pa ni chan wa sa gai yan wa de အစားအသောက်တွေကတော့ခန့်နေပြီလို့ပြောလို့ရတယ်။ထွက်ပြေးနေတဲ့အချိန်လဲကြာလာပြီဆိုတော့ထွက်ပြေးတဲ့အချိန်ပါလာတဲ့အစားအသောက်တွေလဲကုန်သွားပြီ။အခုကအိမ်ကိုပြန်ပြီးသွားယူဖို့ကလည်းအဆင်မပြေတော့ဘူး။အစားအသောက်နဲ့ဆေးဝါးတွေကတော့လိုအပ်နေပြီ။တက်ခက်ခံနေရတဲ့ဆွန်ပရာဘုံမြို့အတွင်းခလာရ46တည်းဟာဆွန်ပရာဘုံမြို့တစ်ခုလုံးကိုထိန်းချုပ်ထားတဲ့တက်စကန်ကြီးဖြစ်တယ်လို့ဘူတာအူခလာရ46တည်းရဲ့တက်ခွဲလည်းဖြစ်ပါတယ်။ဒါကြောင့်ဆွန်ပရာဘုံခလာရ46တည်းဟာစစ်ရေးအရအလွန်အရေးပါတဲ့တက်စကန်တစ်ခုဖြစ်တာကြောင့်ခင်ဘက်ကနေဆွန်ပရာဘုံမြို့တစ်ခုလုံးတင်ပိုက်ယူဖို့တိုက်ပွဲဆက်လက်ပိုဆောင်နေတာလည်းဖြစ်ပါတယ်။ရခိုင်ပြည်ရဲ့မြို့တော်စစ်တွေအပါအဝင်ရခိုင်ပြည်နယ်တောင်ပိုင်းကပြည်သူစေယုံကြီးတွေမှာစစ်ရေးအခြေအနေတွေကြောင့်ဝန်ထမ်းအလုံလောက်မရှိလို့အခက်အခဲတွေနဲ့ကြုံနေကြပါတယ်။အခြေအနေအသေးစိတ်ကိုတော့နရင်ဂျရာအိမ်မြက်ခိုင်ကစူးစီးထားပါတယ်။ရခိုင်မှာမြို့သိမ်းတိုက်ပွဲတွေပြင်းထန်နေတဲ့အတွက်အစိုးရဌာနဆိုင်ရာဝန်ထမ်းတွေအပါအဝင်ကျန်းမာရေးဝန်ထမ်းတွေဟာလည်းပေးလွှတ်ရနေရာတွေကိုထွက်ပြေးတိမ်းရှောင်နေကြပါတယ်။အခုလိုဝန်ထမ်းတွေထွက်ပြေးတိမ်းရှောင်နေကြတဲ့အတွက်အဓိကအရေးအပါဆုံးဖြစ်တဲ့ကျန်းမာရေးကဏ္ဍမှာလည်းပြည်သူတွေဟာအခက်အခဲတွေနဲ့ရင်ဆိုင်ကြုံတွေ့နေကြရပါတယ်။လက်ရှိမှာတော့စစ်တွေပြည်သူစေယုံကြီးမှဆရာဝန်နဲ့သူနာပြု40ကျော်သာကျန်ရှိတော့တဲ့အတွက်ကြောင့်ဝန်ထမ်းတွေဟာ24နာရီလုံးအလုပ်ဆင်ပင်းနေကြရသလိုလူနာတွေကိုလည်းတိတိကျကျကယူမဆိုင်ပေးနိုင်တော့ဘူးလို့အမည်မဖော်လိုတဲ့ဝန်ထမ်းအမျိုးသမီးတစ်ယောက်ကပြောပါတယ်။ငါတို့မှဆိုရှယ်တော့လေအိမ်မှာဇာတ်ကြဘူးလို့ဆိုလို့ရှယ်အောင်လုံးမမေတို့အခက်အခဲတော့မမမေသူနာအုပ်ကြီးတော့မရှိရလဲကျွန်တော်တို့အုပ်ကြီးနေရာဘူးမရှိပြေအခုဆုံးတိချောဆေးရုံအုပ်ကြီးဒုစီရုံအုပ်တရားလို့မရှိပြေ
yang ratu kiri ni ama setaru, usholu ni asa setaru malah tu, tapi sebenarnya kalau mabir lupa yang ni aje, so ya sih usholu ni asa. Dapin Luna regole tidak kue bi mabir sunai nore adraja, supyong mirat hada yare lo tu ma sabjawari. Dapin jauh ni tenue seyongga jamai wenanui hale, alau ni apiang sura. Kuih ayu biru atau biru yang sangat namun resini relo, cakap mungkin biru lada kosli hau dia agak jauhari. Siapa mah cawan yang liyaga semua pelunai, lalu cukup cawan. Yang di mana kau lihat cukup pelunai, nabi Oji. Kalau itu Oji pelunai, Oji mah. Saya warga cukup cawan, saya cawan le, liyaga pelunai, nabi ye. Wanita Amerika ada kata susu, kalau kat China kahre boleh, Singapura gula boleh, di China ada je, wanita nyahin. อากาศร้อนสิ่งเปลี่ยนแปลงในเรื่องการลาเรียมาจำมาเองวันนี้มาลงลาวเดอร์ด้วยเจ้าส่วนยังมุ่งเน้นชี้ในยาเรื่องสุดเรื่องมีการมั่นหนุนวิกาพิโอสวารีและชีสุดเรื่องมีวันมาแต่ป่วยพิบาร์ทำมีมีชีพไม่สิ่งของสิ่งเหล่านี้จะเรียนแต่พิจารณาเจ้ามีวันมาที่ใครที่สมมุติเรื่องพิบาร์ในเรื่องด้วยเจ้าจะส่งที่อาพิบาร์ลาบากาสิว่ามาลงลาโมนุนในจำมาเองวันนี้มีชีเรื่องด้วยเจ้าส่วนยังปุ่มมุ่งเน้นชี้ในเรื่องตัวมากาเสียพิบาร์ สุดท้ายยังด้วยมาอย่าติดเราในปงนาจมิวริโกรักขันจะรออีกาติงไปปีเดนนามาสุดท้ายมิวบอกมาแต่พอเรียบเชื่อปลาลามาโกโซยในอดเวจาวสุดท้ายธนาสัญญาวันนั้นเวจะมาเยวันนั้นเวอาลงหาเยงกงแมนเดลีเนจะชาเปโลยามิวริโกทวีติงช่างนิจาราพิบาริดาบีเยนยิมิวโกติงไปปีนามาเลแอนเจ้าพิวตันเวตังโกกาจะมาเยวันนั้นเวอาบาวเวสุดท้ายธนาสัญญาวันนั้นเวฮะเปโลยานิยาริโกทวีติงช่างตัวจาราพิบาริชิน เยี่ยมมิวบอกมาตอนนี้ผู้บังคับผู้ริกาเสียงยิ่งสั่นเลยลูกชายหลานเองเชิงอาสาบีเยี่ยดูเวกาลามาไปมันเลยต้องเสียใจเกี่ยวกับแต่ยังงานไหนเราไปเช็ดตั้งคนพิจุนี่เดี๋ยวดีต่างกันว่าพี่บาร์เร่ที่เดรย์พี่ส่งรอลุลัดต่อมนตรีเอเจนซี่กันน้องอาสั่นเลยเต็มเสบไปตัวมาพี่บาร์เร่ ยี่ตัวเอกลามาไปก็ตอนนี้ผู้บังคับผู้ริกาเสียงยิ่งเราเชื่อเขาเลยมาละสกอยันเอกาสัตย์ทิมบีโร่มาเลยเราเสียใจกับเขาแต่ยังงานไหนเราตาพิจารณาตัวละครพิจุนี่เรารู้ที่เราคันดูกับพี่บาร์เร่พี่เกเร่มาละนั่นสัตว์ตัวยันเนี่ยมันเป็นไปใช่ไหมเลยมาเลยเราเสียใจกับมาชีเร่สิ่งสิทธิ์ตาตาเรโก้ตอนนี้ผู้บังคับผู้ริกาดูเราเนี่ยปงชาติใครใครบินเอาใครมาชีเร่สิ่งสิทธิ์ตาเรโก้เลยเล่นจีเล่นเนี่ยแค่รู้เนี่ยยังเล็บพิคัมหูเร
Tita, Piatan Quibune Rabin, Sisimurile, Tencha Tada, Dwe, Injo Besumuri, Piabone Dalu, Yipu de Kanduga, Akulu Biobare. Lango, Manako Nayagani, Nelan and Ayatiba, Piatan Quibune, Yiro, Sisay Dalle, Ayamianio, Yibo Pietadule, Piatan Quimbebu, Edilosero, Robrahida, Akaka Pietani. ဖွေးတဲ့ချိန်လေးမမှန်နေဘူးအဲ့ဒါကြောင့်ကားတွေကပိုက်နေတာများကြီးပဲမနေ့ကိုနိုင်ရီမှာဂိတ်ကိုစတင်ခွေပြုမယ်လို့ပြောထားပေမဲ့တိရအခြေအနေပေါ်မူတည်ပြီးဖြတ်တန်းခွေပြုနေတယ်လို့သိရပါတယ်ဒါအပြင်မလွဲတော်စီစီရဲ့ဂိတ်အနေနာတဝိုင်းမှာတော်လိုင်းရဲအစုနဲ့စစ်ကောင်စီတပ်တွေကြားစီရေးပြိပခမချခဏဖြစ်ပေါ်နေတဲ့အတွက်တိရခါမြအနေနဲ့လုံခြုံမှုမရှိနေဘူးလို့ဆက်လက်ပြောထားပါတယ် ကျေရွာကလူရဲကောင်လောင်းကတည်နေကြတယ်လေတော်လိုင်းရဲ့အရာစုတည်လာရင်တိုက်ပွဲကဖြစ်ပြီးအဲ့ဒါကြောင့်ရွာမှာကမလုံခြုံနေဘူးရွာမှာစစ်သားတွေကဝင်လက်ထွက်လိုက်ပါပဲမလ၂၃ရက်နေမှာဆိုရင်မလွဲတော်စစ်စီရေးကိုတိုက်ခတ်ခံရတဲ့နောက်ပိုင်းမှာရေးဖြူမျိုးနဲ့မင်းသားရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ပြည်သူစစ်တွေကိုတော်လိုင်းရဲ့တပ်ဖွဲ့တွေကထပ်မံဖိခတ်ခဲ့တယ်လို့သိရ
bang tap hui ga mlo rao si si ye kai ko tai khai khai pi nao si si ye kai ko ta ya shi nai yi ta phyat tan bo ta mat chan mya shi khe de ba de shin ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။